မနမိုးလေးအိယာကနေနိုးထားလိုက်ပြီဆိုတာနဲ့ဗုဒ္ဓံတရဏဂိသာမိဓမ္မတရဏဂိသာမိသံဃာတရဏဂိသာမိဆိုပြီးတော့ကိုယ့်ကိုတရဏဂုံအရင်စောင့်တည်လိုက်တယ်စောင့်တည်လိုက်တဲ့အဓိပ္ပာယ်ကိုလည်းကိုယ်ကသိတယ်ဘုရားကိုယ်ွယ်ပါတယ်တရားကိုယ်ွယ်ပါတယ်တန်ဃာတော်များကိုယ်ွယ်ပါတယ်ဆိုပြီးတော့ရဏသုံးပါးကိုကိုယ့်ရဲ့နိုးထားခြင်းပထမဆုံးအချိန်မှာသတိရလိုက်တာဒါကုသိုလ်နဲ့နိုးထားခြင်းပဲအဓိကနေပြီးတော့မျက်နှာသွားတက်တယ်ရှည်နဲ့မျက်နှာကိုထိလိုက်တဲ့အချိန်အေးချမ်းသွားတယ်လို့ဒါနဲ့တကွာအလုံးသောတတ္တဝါတွေဤကဲ့သို့အေးချမ်းကြပါစေဆိုပြီးတော့မေတ္တာစိတ်ကလေးနှလုံးသွင်းပြီးတော့မျက်နှာတက်မယ်ဆိုရင်မေတ္တာဘာဝနာကုသိုလ်ကိုတနေ့တာရဲ့နိုးထခြင်းတွေကိုအဲ့ဒါလိုလေးအစာပြုလိုက်မယ်ဆိုလို့ရှိရင်ကုသိုလ်နဲ့နေ့တစ်နေ့ကိုအစာပြုလိုက်ခြင်းပါပဲကျက်တည်မင်္ဂလာရှိတဲ့နိုးထခြင်းပါပဲဒီထက်ပိုပြီးတော့တန်နိုင်တယ်ဆိုလို့ရှိရင်ဘုရားရှိခိုးခြင်းတောက်တော်ရည်ကတ်ခြင်းပန်းကတ်ခြင်းဆွမ်းကတ်ခြင်းစီမီကတ်ခြင်းဒါတွေကိုလည်းပြုလုပ်လို့ရပါတယ်